အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ယခုပြပြပေးသွားမှာတော့ဒီ TikTok video တွေမှာ water map လို့ခေါ်တဲ့ရေစာမှာပါပဲနဲ့เนาะ TikTok video တွေကို download လုပ်နေကိုပြပြပေးသွားမှာဖြစ်ပါတယ် video လေးကိုမစခင်မှာကျွန်တော်ရဲ့ channel လေးကို subscribe နဲ့ပြီး notify bell လေးကိုနှိပ်ပေးသွားကြပါအောင်ခင်ဗျာ TikTok video တွေကိုဒီတိုင်း download လုပ်ရှင်ရေစာပါနေမှာပဲဖြစ်ပါတယ် TikTok video တွေကိုရေစာမှာပါပဲနဲ့ download လုပ်မှာဆိုရင်အရင်ဆုံး TikTokapplication နဲ့ဝင်ပါ TikTok application နဲ့ဝင်ပြီဆိုလို့ရှင်အမှကိုကြိုင်နှစ်တက်ရဗီဒီယိုပေါ့ဒီမှာရှာပြီးတော့ကထောင်းလို့အမှအလုပ်ရင်တော့ဒါတော့ user ပါမှာပေါ့နော်အဲ့ဒါ download tab ကိုမှနှိပ်ဖဲနဲ့ copy link ယူရမှာဖြစ်ပါတယ်အဲ့မှာ share click လေးကိုနှိပ်ပါကိုကြိုင်နှစ်တက်ဗီဒီယိုရပြီဆိုတာနဲ့ share click လေးကိုနှိပ်မယ်ပြန်လို့ရှိရင်အဲ့မှာ download tab ကိုမှနှိပ်ဖက်နဲ့အပေါ်ကနော် copy link cloud ကလေးကိုနှိပ်မှာဖြစ်ပါတယ် copy link cloud လေးနှိပ်ပြီးလို့ရှိရင်တက်တော့ကနေပြန်ထွက်ပြီးရင် browser ကျန်တဲ့ browser တစ်ခုကိုသွားမယ်ပြီးရင်အဲ့ဒီအပေါ်မှာကျွန်တော်တို့ address bar မှာရိုက်ထည့်မယ် snap.tik.app.app ရိုက်ပြီးတော့ enter ခောက်လိုက်လို့ဒီ website ကျလာမယ်ပြီးလို့ရှိရင်အဲ့မှာရှိတဲ့ blank မှာကျွန်တော် paste ချပြီးတော့အောက်က download စိတ်အောင် click လို့နှိပ်လိုက်လို့ရှိရင်ဒီလိုလေးပေါ်လာပါလိမ့်မယ်အဲ့ဆိုလို့ရှိရင်အဲ့မှာ download အပြန်အောင် click လေးပေါ်မယ်အဲ့ download အပြန် click လေးနှိပ်လိုက်လို့ရှိရင်ဒီလိုကြော်ညာဝင်လာမယ်အဲ့ဆိုကြော်ညာကိုချက်ချက်ကနှိပ်ပြီးတော့ဖြတ်လိုက်မယ်ဆိုလို့ရှိရင်သူ့ဘာသာသူနော် video download လုပ်နေမှာဖြစ်ပါတယ် video ပြေးသွားပြီဆိုလို့ရှိရင်ကျွန်တော် video ဖွင့်ကြည့်လို့ရပါပြီအဲဆိုလို့ရှိရင်ကျွန်တော်တို့ဒီဗီဒီယိုမှာရေးစာမပါတာကိုတွေ့ရမှာဖြစ်ပါတယ်ခုလိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်